တီလိုအချိန်တန်းမှာတော့မင်းတို့ကပြောမယ်ဆိုလို့ရှိရင်မင်းတို့အပရမခွေပြန်ပွဲဒီစရီးအပမ်းနဲ့မှာမျောလင်းရင်းနဲ့တချင်လေးရလဲအခုယုံတင်ဂိုင်းတော့ဟိုထွက်ဖို့ရှိရပါတော့နောက်ထပ်အသစ်ထွက်ဖို့ရှိအောင်မယ်အဲ့မှာလည်းပါအောင်မယ်ပေါ့ဆိုတော့အဲ့ခါကျလို့ရှိရင်လည်းအားပေးပါလို့မီဒီယာဆဲမန်လည်းရိုက်တာပေါ့အဲ့အဲ့ရလေးတစ်ခုရယ်အဲ့ပြီးတော့မင်းတို့ MTV တွေလုပ်ဖို့ရှိရပေါ့ပြီးတော့ Victory Entertainment လည်းမင်းတို့ဟိုဆက်ပြီးအလုပ်လုပ်သွားဖို့ရှိမယ်ပြီးတော့လောလောဆယ်ချင်းစော့နေပါတော့ဟုတ်ကဲ့လာလေချင်းမစောပြနေရအောင်မင်းတို့ဂျင်စော့နေရတဲ့အကြောင်းအရာပထမမင်းတို့ကဘယ်လန့်စ်ကူမှာမင်းတို့စော့နေကြပါတော့အရင်နှစ်တော့ကလည်းတစ်နှစ်လောက်စော့နေရဒါပေမဲ့နောက်ပိုင်းဟိုတတိယအခွေလေးလေးလုပ်နေရပြီးတော့တချင်းလေးလေးလည်းလုပ်နေရနောက်ကိုဗစ်ကြောင့်လည်းပါတော့ဂျင်ကိုမသွားပြတော့ဘူးเนาะဆိုတော့မသွားပြတဲ့အခါမှာအဂျင်ကလည်းနည်းနည်း membership ကကုန်သွားတာပေါ့ကုန်သွားတဲ့အခါမှာကိုရီးယားလည်းဟိုအလုပ်မရှိတော့ပတ်စံဝင်ငွေရမရှိတော့ဘူးလေတော်မရှိတော့အာ။အော်ငါ့မှာလည်းဒလောက်လောက်ပဲရှိရင်ငါဂျင်ဂျင်လဲဆော့ဂျင်နေပေါ့နော်။ဒါပေမဲ့ဘယ်လိုလုပ်ရင်ကောင်းမလဲမသိဘူး။အဲငါ့ကိုလည်းဟိုနည်းနည်းပါ discount လေးပဲပေးရင်ကောင်းပါမယ်ပေါ့နော်။အဲနဲ့မမတင်စာပြောမမတင်စာပြောပြီးမမတင်စာပြောပြီးပြောပြီးတော့မင်းတို့ဒီဂျင်မှာပဲ test ဆော့ပြပေး။မမတင်စာပထမက तू က balance 3မှာဆော့တာ။မင်းတို့က balance 3မှာဆိုတော့ပုံမှန်ဆော့နေကြနေရတော့မတူဘူးပေါ့နော်။ तू နဲ့ကလည်းအရင်ကမင်းတို့ရဲ့ idol လည်းဖြစ်တယ်။မင်းတို့အရင်ကြိုက်တဲ့မင်းမိတယောက်လည်းဖြစ်တဲ့အတွက်ပေါ့နော်သူ့ကိုတွေ့ရတယ်အရန်ဖြစ်တယ်ပြီးတော့လေးလေးလေးသားရဲ့ဟုတ်မတ်တင်စာသူများတွေကတော့ဟိုလူတွေကတော့ဒါကတော့လက်တွေ့ပေါင်းကြည့်မှာပဲလူတယောက်အကြောင်းသိရလေကိုကအမြင်နဲ့ပဲလူတွေတော်တော်များများအမြင်နဲ့ပဲဝေဖန်ကြတယ်အမြင်နဲ့ပဲအဲဆုံးဖြတ်ကြတယ်လူတွေကများတယ်ဆိုတဲ့အခါကျတော့မင်းတို့ကလည်းကိုယ်တိုင်မတ်တင်စာနဲ့ပေါင်းကြည့်တဲ့အခါမှာ तू ကတကယ်ဟိုဟိုဘယ်လိုကြောင့်လဲတူတူတက်တက်နဲ့နေထိုင်ပြီးရမင်းသမီးတစ်လက်ထဲမှာပါတယ်ပေါ့နော်ဆိုတော့သူ့ရဲ့ဆုံးဖြတ်ချက်တည်းကလည်းပြတ်သားရဲ့လူတယောက်လည်းထဲမှာလည်းပါတယ်လူတယောက်ပုံမှာလည်းလို့အလိုဘာလဲမူတီတာမကွာတဲ့စိတ်မျိုးမရှိဘူးပေါ့နော်သူအမြင်ကွာအလိုတယောက်ယောက်ကိုတွေ့အမြင်သူ welcome welcome လုပ်တယ်အမြင်နှွေးထွေးကြီးရောနှွေးထွေးတယ်ပေါ့နော်မင်းတို့လည်းအမြင်နှွေးထွေးကြိုးဆိုပြီးရဲ့သူသူပေါင်းလိုက်လာတဲ့သူတစ်ယောက်မှာသူသူ့အတွက်ငွေချင်းနေပါတယ်ညာတွေအရှိခဲ့တာလေးမင်းတို့တွင်တယ်ဆုံးမှာတော့ရှိရပါမယ်နော်ဒီလိုလေးဖြစ်ရင်ဒီလိုပေါင်းနဲ့မင်းတို့လည်းပြဿနာလေးဂျုံခဲ့တဲ့တချို့ဟို online မှာတင်ခဲ့တဲ့ခါလေးအရာလေးတချို့ငွေချင်းလေးနဲ့ပတ်သက်တာရှိတော့သူကအမြင်နဲ့ပြောတယ်ပေါ့နော်ဒီလိုအရာတွေကိုဟိုဘလိုဘလိုရှောက်ချင်းတင်တယ်ဘလိုဘလိုလို့ဘလိုကောင်းတယ်ဘလိုလို့ဘလိုမကောင်းဘူးပေါ့နော်ကောင်းတဲ့အရာတွေကိုအဓိကရှောင်ချင်မှုတွေအကုန်လုံးသူမပြပါရဲဆိုတော့တကယ်လဲစိတ်ထားကောင်းတယ်မိမောကမြင်တယ်ဟုတ်ဘောကြရဲ့အချက်ကလေးဆိုရှင်သူဘလိုရောမလဲသူနှွေးထွေးတက်တာပေါ့နော်တကူကူဆိုရှင်သူတယောက်တည်းမလုပ်ဘူးလို့မိနာတယောက်ကိုလက်တွဲခေါ်ခြင်းနဲ့စိတ်ရှိတယ်ဒါမိနိုမှခေါ်လာလားတို့တခြားတွေလည်းခေါ်มาပဲပေါ့နော်သူစိတ်တက်ကလေးကိုမြင်ရတာအဲ့လိုဘယ်လိုပြောမလဲမာနကြီးရလည်းမရှိဘူးအဲမြင်တဲ့သူလက်တွဲခေါ်တယ်လို့ခေါ်ခြင်းနဲ့စိတ်ကလေးရှိတယ်အဲ့ဒါလေးသဘောကျတာဆိုတော့ဆိုမင်းတို့ကလည်းပြောတာပေါ့မာလို့တငယ်ချင်းဆိုတာကတော့တငယ်ချင်းပေါင်းပေါင်းပြီးတော့အဆင်မပြေလို့ရှိရင်ပြတ်သွားနိုင်တာပေါ့နော်ညီမလေးကိုကျတော့ညီမလေးလိုပဲသဘောထားပါလို့ကိုညီမလေးလိုပဲသဘောထားပေါ့နော်အဲ့တော့ပြောတာဆိုတာပြောချင်တာရှင်ဆုံးမချင်တာရှိလို့ရှိရင်ပုံပုံလေးနေမယ်ပြောပါမင်းတို့အမနာလေးပေါ့နော်သူကလည်းညီမလေးတယောက်လိုပဲမင်းတို့သဘောထားတယ်သူပေါ်ကမှတငယ်ချင်းဆိုတာလည်းသူမရှိဘူးပေါ့သူကအမြင်နဲ့တယောက်တည်းပဲတွားရများရပေါ့နော်သူဖြတ်တန်းလာတဲ့အရာလေးမင်းတို့ဖြတ်တန်းလာတဲ့အရာလေးရှင်ကြည့်လို့ရှိရင်အဲနှစ်ယောက်ကအဲ့လိုစိတ်ကလေးနည်းနည်းတူသလိုရှိရပေါ့နော်မင်းတို့ဆိုလဲနည်းနည်းယောက်ျားလေးစံနေမယ်မမတေသာရှိပါဆိုလို့ရှိရင်သူချွဲတယ်တကယ်လို့ကက်တွားငါမကြိုက်ဘူးမချွဲနဲ့အဲ့လိုအင်းအင်းငါမကြိုက်ပါအဲ့လိုနည်းနည်းမာတဲ့အထင်မှာပို့ပါအဲပြောဖြစ်တာရှိရမှာမမတေသာကတော့သူ့ကိုပြောပါတယ်မင်းတို့ကတော့မင်းတို့ရဲ့တချင်းလေးထဲမှာသူအနောက်ဘက်ချင်းလေးကိုကြိုက်တယ်ပေါ့နော်သူတော်တော်များတချင်းလေးကိုမကြိုက်ဘူးတိတ်နားမထောင်ဘူးဒါပေမဲ့အချင်းလေးကိုတော့ကြိုက်တယ်ဟုတ်ကဲ့မာလို့အဲတမီးလေးကိုတတိယအယ်ဘမ်လေးလုပ်နေတဲ့အခါကျတော့တမီးတို့ဆိုတော့ရေးဆိုတာလည်းဘယ်လိုမှထုတ်လို့သူလို့ user တွေရှိမှအဆင်ပြေမှာလေတော်ကပို့တယောက်တည်းထုတ်ကိုယ်စံနဲ့ကိုယ်ထုတ်တဲ့အခါကျအလုံးစုံတစ်ခွေလောက်ပဲထုတ်နိုင်မှာပေါ့နောက်ပိုင်းနေကျတော့အခုမြက်လားဆိုတော့လေဆိုတော့ဒီမှာမြက်တာမရှိဘူးလေတော်တော်များအကုန်လုံးနီးပါမမြက်ကြဘူးဆိုတော့အော်မင်းတို့ဒီတခွေမှာလဲပို့ကိုထုတ်ဖို့ဆိုတာတော့အဆင်ပြေဘူးပေါ့နော်ညီမတင်စာမှာလဲအဲ့လိုနေတီးမန့်ပဲဖြစ်ဖြစ်တခုခုပေါ့နော်တက်တယ်ပဲရှိမှာတက်တယ်ပြပါမှာလဲခင်ဗျားပြောရမယ်ဆိုတော့ပြောရဲ MTV Challenge ဆောက်ပြီးပါပေါ့နော်